အားလုံးပဲရှုပ်ကောနံကောဖိုင်လာပါစေဒီနေ့က6PDFကပို့ပေးတဲ့ဗီဒီယိုလေးတစ်ခုကိုကျွန်တော်ကြည့်ချင်တာပါမင်းသားတွေပြုရင်ပြောထားရဲဆိုတော့เนาะဗာဗီဒီယိုလေးလဲဆိုတာကျွန်တော်ရေရှင်ပေးကြည့်ချင်တာပေါ့โอเคဒီမှာကျွန်တော်ရဲ့ပေးတဲ့အဖို့လေးပေါ့ ไปไปก็มาเลยเสียดีเดี๋ยวว่าไปอ่ะตอนนี้ธรรมดาเนี่ยละต้องสกาลงมาเว้ยเอาชื่อแต่มีมาเนี่ยงาတို့ยังไม่ซื้อหรอกอ่ะทําไมเราชื่อไอ้နိုင်ငံတို့ก็တော့ဒီလို့ดิเราเสร็จပြီးတော့လုံနေအောင်มาเว้ยငါတို့ချစ်တဲ့ဘာဖြစ်တယ်မိမာတွေကငါတို့ကိုပြန်မချစ်ဘူးရောက်ပါတယ်အဲ့ဒါလည်းဟုတ်ပါတယ်ကျွန်တော်တို့ရဲဘော်တွေကစွန့်လွတ်ထားပြီးတော့သူတို့ခင်ဗျာသူတို့ရဲ့တန်းပြီးတော့ပဲပေးဆက်နေတယ
ကမ္ဘာလေရိုက်ထားတဲ့ကွန်ပိုဇီရှင်တွေကဘူးရရမ်းမိုက်တယ်အဲလောကအညာဆိုတဲ့ဂီတာလောကပေါင်းတော့ထန်းပင်နေတယ်ယူထားတဲ့ကွန်ပိုဇီရှင်အရမ်းမိုက်တယ်ပြောရတော့ဂီရရတယ်လောကဒါသူတို့အမြဲတမ်းဆောင်းဖို့တွေယူနေတဲ့ဟာဖြစ်မှာပေါ့နော်ဒါအရင်ထီရောက်ပါတယ်ကောင်းတဲ့လာလာဆိုတာကျွန်တော်ညင်းလို့မရပါဘူးစားရရူခဲ့ပြီ เฮ้ยสาเล่อยู่เลยไอ้เหี้ยโดดไปกูก็ไม่ได้เอามัน อ่ะได้แล้วก็นี่บ้างเลยซ่าเราอ่ะกูซ่าเราไม่มีฉันเอาดาวินมาซ่าลงเมียเลยแกอ่ะนี่เย็นนี่น่ะซ่าบ่าวกูเออแล้วมาต้องมาดิตาตาเอามาไปซ่าหน่อยมาดิ ကြည့်ရအောင်မြို့အဲ့မှာတာဝန်ကြီးမှာစားလို့မရဘူးဆိုမှာကျွန်တော်ကောင်းတယ်မှာအာကိစ္စတစ်ခုပေါ်လာရပြဗောလဲဆိုတော့ကျွန်တော်နဲ့ရင်းနေတယ်ဒီဘောနော်အညာပိုင်းอ่ะဗောနေရာတော့မညွန်ပြတော့ဘူးသူတို့ဆိုရင်ဘာတွေပါတည်ထားလဲဆိုတော့အဲ့ရကျွန်တော်တို့တာဝန်ကြရဲဘော်တွေကအဲလမ်းမှာဂိတ်တွေတိုင်းမှာစင်ကွန်ကြွေးအောင်မစားဘူးဗောနော်သူတို့ဒါပေမဲ့ကျွန်တော်တို့ passive sector ကတော့တည်တဲ့အတိုင်းပဲခင်ဗျားကိုရေးမပေးဘာမှလုပ်လို့ ဖက်စစ်ကငွေညှိအောင်တက်တက်ပဲလမ်းကြီးသွားရင်ပြန်ပေးထားပါတော့ကွာခြားချက်လေးတွေတတိယပါတော့
By to me, it's straight in line. It might be a tabi, but all my men and y'all did I am by. Do or die, Sabu Ryan, who jammed his eye. The damn shit on Tanny by, but all my men and y'all did I am by. Okay, ဒီမှာကျွန်တော်တခြင်းကိုလည်းတုံးထားတယ်။အာတကယ်လည်းရဲဘော်တွေအတွက်အန်နာဂျီဖြစ်တယ်။တကယ်လည်းရဲဘော်တွေအတွက်သူတို့စိတ်ခွန်အောင်တကယ်ပေးရဆိုရင်ကျွန်တော်တို့ဖန်တီးရတာတကယ်ကိုတန်ဖိုးရှိပါတယ်။အာဝန်တာတဲ့မှာကျသိရတော့ထားတယ်။မိုက်တွေပေါ့။ဒါဆိုအညာမှာကျွန်တော်ကြားဘူးတာမနဲ့အဲ့လိုမျိုးသူတို့တခုခုသွားလှုပ်တော့မစ်ရှင်သွားလှုပ်တော့မယ်ဆိုရင် เนี่ยอ่ะญาติอ่ะจนชินเนี่ยหน้าท่องน่ะสอไอ้ตะกูถ้าต้งเลยสอเลยหาถ้าเกิดตรุด้วยเอนเนอร์จี ตะคู่ ยาเลยสอ It's good ไม่ได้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 
Kami ni ya, jangan kain mah. Tahun ini luda mau buat, belum luda cepu isi mah. Cepu isi ada tahun ini luda. Kalau tujuh luda hari itu kain itu ada tahun ini juga. Tahun ini mah ada tujuh ya, balah. Kalau guni je dia mah, tahun ini luda. Eh, nama ni bi terima dia ada. Kau ni lalu terima dia ada tahun ini luda. Pama am ni ni, no? Okey lah. Yang mah guni ni, tinggal ni ni, ya, tahun ini ber. Kalau lu siang ni, kau lain ni, dia ni tahun ini luda. Okay, ini mah jauh lah siapa. Tahu buah, tadi tolan ini berjono mah. Tolan ini mah pe pungsan ini masuk ini je ya. Tak tolan ini lom ya. Tiap bila le tolan ini, pe nari sekui pe ublu jiwa pe piala le tolan ini, kiri dah le tolan ini. Jono lu, nine apa kan? Jalur kuah macam message buat tejo, mai le. Piala ni dah buka. Abian leh Lisa aku buat tu, tete piala ni, cakap tabu tete tu leh, selalu. Lendobai, tumi ni sweet line, memabi etabai, peroma mianya nyata dayabai. Ayo malah, cenderu melau ni mah, cenderu pelau naji ni je soalnya, tu yang, terus ye, cemantan soalnya, hari, kukana, cemantan soalnya buat, cangkang soalnya buat tu, pelau jukan hari tu lah, ni ayo no, okay, sejati lah no, sejati. Ini ni jadi lah. Kau ini lupa, bukan lagi yang ini, lupa ni ada.
ဘူမလေးချင်းကနေလုံနေပြီမယ်လေလက်နဲ့အားတော့ပြီးတော့ကျွန်တော်တရားပြီးတော့ကြည့်ပြရအောင်ဒီနေ့ကလည်းလည်းဒီလားလည်းပဲလက်နဲ့အခုလို့လက်နဲ့ရဖို့လာကလက်နဲ့ပိုင်နေပြီဒီမှာရမှာလေလက်နဲ့ရဖို့ရတာကလက်နဲ့ပိုင်နေပြီဒီမှာရမှာလေအဲ့ဒါလည်းလူကလက်နဲ့ပေးတာလို့ရတဲ့အခါကျမှရှိနေဘူးလို့ဒီကလက်နဲ့ပုံမှန်ခြံတွေ့နိုင်ဘူးလက်နဲ့ပုံမှန်ကန္နာချုပ်ထိနိုင်တယ်။လက်နဲ့ကြိုင်နိုင်တဲ့အဆင့်တည်းလက်နဲ့ကြိုင်နိုင်တဲ့အရေးချင်းစီကအကုန်လုံးဖြစ်တယ်။ဆိုတော့ပြင်ပန်းပြီးမယ်လေလက်နဲ့မဆုံးသေးဘူးလေ။ကြားလာပြီးပြည်ပြောင်းကယူလာတာကအခုလိုလားလုံးမကြောက်ဘူးနော်။ဟုတ်။နောက်တစ်ခုကကျတော့တို့ကပြည်သူပတ်တာမျက်နှာမူပြည်သူအားလုံးပြင်မထားပါဘူးကွာ။တက်ယူတာကြတာဟုတ်ပါဘူး။ Okay ပါသူတို့လိုအပ်ချက်ကိုလည်းထပ်ပြောရတယ်။ကျွန်တော်တို့တွေinstrument တွေလိုတယ်ပေါ့အဲ့လိုမျိုးပေါ့အာအဲ့မှာဆိုလဲကျွန်တော်ပြည်သူတွေကမပြစ်ထားပါဘူးဆိုတာဒါသူတို့ရဲ့ယုံကြည်ချက်သူတို့တွေဒီဘက်မှာစိတ်ထားဘလောက်ကြီးရှိတယ်စင်သည့်မပြစ်သေးပေမဲ့လက်နဲ့မရှိပေမဲ့သူတို့အမြဲအစင်သည့်အနေထားဖြစ်အောင်အမြဲပြင်ဆင်ထားတယ်ဘလောက်ချစ်ဖို့ကောင်းလဲအဲ့ကအဲ့တော့ကျွန်တော်တို့ရဲ့ဘာလိုအပ်လဲဆိုတာအားလုံးကတည်ပြီးသားအဲ့တော့အဲ့ဒါလေးကိုလည်းအားလုံးပြန်ဆိုင်ကြတာပေါ့မင်္ဂလာပါကျွန်တော်ချောင်းမြို့နယ်ပြည်သူ့ကော်မတီအဖွဲ့တာဝန်ခံဇာတိဒိမ့်ပါကျွန်တော်ပြည်သူလူထုကိုမိတ်ဆက်ပေးကြရတဲ့အခုရှိပါတယ်ဘာလဲဆိုတော့ကျွန်တော်ချောင်းမြို့နယ်အတွင်းမှာရှိတဲ့ချောင်း PDF အတွက်လူအပ်တဲ့လက်နက်ခြေရန်တွေကိုထောက်ပံ့ပေးဖို့ချောင်း PDF ရဲ့ပထမဆုံးအကြိမ်မဲလက်မှတ်ကမ်ပိန်းလေးနဲ့မိတ်ဆက်ပေးခြင်းပါတယ် Okay okay ပါအာရှောရမဲလက်မှတ်ကမ်ပိန်းဆိုပြီးပြောရပါတယ်မဲလက်မှတ်ကမ်ပိန်းဆိုတော့ကျွန်တော်တို့အားပေးရမယ်ဆိုတဲ့ဟာပါနော်မဲလက်မှတ်ကမ်ပိန်းလေးကိုကျွန်တော်တို့ဆက်ကြည့်ကြရအောင်ချောင်း PDF တွေပြည်သူလူထုကိုမိတ်ဆက်ပေးကြရတဲ့အခုရှိပါတယ်။ဒါလည်းဆိုတော့ကျွန်တော်ချောင်းမြို့နယ်အတွင်းမှာရှိတဲ့ချောင်း PDF အတွက်လူအပ်တဲ့လက်နက်ခြေရန်တွေကိုထောက်ပံ့ပေးဖို့ချောင်း PDF ရဲ့ပထမဆုံးအကြိမ်မဲလက်မှတ်ကမ်ပိန်းလေးနဲ့မိတ်ဆက်ပေးခြင်းပါတယ်။မဲလက်မှတ်စတင်ရောင်းချမှတ်ရက်ကိုကျွန်တော်ချောင်း PDF ရဲ့ပေးကနေကြေညာပေးသွားပါမယ်။ပြည်သူမှဒီပြည်စီတို့ဆိုတဲ့အတိုင်းကျွန်တော်တို့ပြည်သူတွေအနေနဲ့ချောင်း PDF ရဲ့ပထမဆုံးချိန်မဲလက်မှတ်ကမ်ပိန်းမှာပါဝင်ပြီးပြီးတော့ချောင်း PDF အတွက်လိုအပ်နေတဲ့လက်နက်ခဲယံတွေကိုထောက်ပံ့ပေးဖို့ပါဝင်ပြီးကြပါလို့တိုက်တွန်းလိုပါတယ်။အရေးတော်ပုံအောင်ပါTo me in your sweaty life Me ma be at a pie Pero ma mi hay niña de da ya pie Okay, ay ro Chano ro A pi bu dwebe lo wama bono Bidu ma bidu do so re da Chano ro chano bdf ko Me le ma di wae bi A pi ya ya Okay A go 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 ma ke A quite a look in that ya Love me I told you see your beauty I told you see your gorgeous grace Quite so Yeah man ຫມောင်ດີຫຍາຍາຊົ່ງດີຫຍາຍາຊົ່ງດີຫຍາຍາຊົ່ງດີຫຍາຍາເຢໂອອາຍາມີເຮ້ໂອເຄວ່າຍ້າຍຖ້າດາຍີແລ້ວໄມ້ແດ່ປິ້ວປ ્યો ວ່າແດ່ສະກາຍີແລ້ວໄມ້ແດ່ကျွန်တော်တို့ edit တွေကြည့်အောင်မလားအညာမှုလည်းပေါက်တယ်။ကြားထဲမှာခံဝါးတဲ့ဟာတွေကျွန်တော်တို့ထောက်ပို့ရဲ့အရေးကြီးပုံနဲ့တောက်လျှောက်မန်းရှင်းပြထားတယ်။အဲ့တော့သုံးသပ်ရရင်ကျွန်တော်မိုက်တယ်။အဲ့တော့ဒီ campaign လေးကိုဝင်ရောက်ပါဝင်ပေးကြပါလို့ကျွန်တော်နှီးခုံချုပ်ချင်ပါတယ်။ကျေးဇူးတင်ပါတယ်။